နိုင်ငံစဉ်ငြိမ်းချမ်းရေးဆွေးနွေးပွဲတွေမှာဘာသာရေးခေါင်းဆောင်တွေကိုအပြုသဘောပါဝင်ခွင့်ပေးဖို့လိုအပ်နေတယ်လို့ဒီနေ့ကျင်းပတဲ့ငြိမ်းချမ်းရေးနှီးနှောပွဲမှာတက်ရောက်လာတဲ့ဘာသာရေးခေါင်းဆောင်တွေကတိုက်တွန်းမိကြားလိုက်ပါတယ်ဒီနေ့တက်ရောက်လာတဲ့ရန်ကုန်ကက်သလစ်သာသနာ့ဂိုဏ်းချုပ်ဆရာတော်ကာဒီနယ်ချောက်ဘူကညီညာရေးလုပ်ငန်းစဉ်တွေမှာဘာသာရေးခေါင်းဆောင်တွေပါဝင်ခွင့်ပြုရေးနဲ့ပတ်သက်ပြီးအခုလိုမိန့်ကြားခဲ့တာပါအခုအချိန်ထိအောင်လှုပ်ဆောင်နေကြတဲ့ညီညာရေးလုပ်ငန်းစဉ်တွေဟာဘာသာရေးခေါင်းဆောင်များကိုအတိအကျထည့်သွင်းမလို့ထည့်သွင်းမရှိသေးပါဘူးဘာသာရေးခေါင်းဆောင်များကလည်းပဲညီညာရေးလုပ်ငန်းစဉ်ကိုနိုင်ငံရေးသမားများလက်ထက်မှာပုံအပ်ထားပါတယ်မြန်မာလူမျိုးများအပေါ်မှာလွှမ်းမိုးတဲ့ဘာသာရေးဩဇာဟာငြိမ်းချမ်းရေးပေါ်ထွက်တဲ့လုပ်ငန်းမှာအပြန်အလှန်နားလည်မှုပေါ်ဆောင်တဲ့နေရာမှာများစွာအထောက်အကူဖြစ်နိုင်ပါလေဒီနေ့တာအတွင်းမှာဒီကဏ္ဍဟာပြည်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 နဲ့ထွက်ပေါ်လာမယ်လို့ပဲမျှော်လင့်ပါတယ်ပြည်ပြည်ဆိုင်ရာစီးပွားရေးစင်တာမှာဧပြီလ26 29နှစ်ရက်တာကျင်းပနေတဲ့နိုင်ငံတော်ညီညွတ်ရေးနဲ့ဖွံ့ဖြိုးရေးတည်ဆောက်တဲ့နေရာမှာဘာသာရေးခေါင်းဆောင်တွေရဲ့အခန်းကဏ္ဍအမည်နဲ့ကျင်းပတဲ့ညီညွတ်ရေးညီလာခံကနေရှေ့ဆက်လှုပ်ဆောင်မဲ့ညီညွတ်ရေးအတွက်လမ်းပြမြေပုံတစ်ခုကိုလည်းဖော်ဆောင်သွားဖို့ရှိတယ်လို့သိရပါတယ်။ဒီနေ့ညီညွတ်ရေးညီလာခံမှာဘာသာရေးခေါင်းဆောင်တွေအစိုးရအဖွဲ့ကိုယ်စားလှယ်တွေနိုင်ငံခြားတန်တမာတွေအပါအဝင်နိုင်ငံရေးပါတီတွေကကိုယ်စားလှယ်တွေနဲ့ငြိမ်းချမ်းရေးစိတ်ဝင်စားသူတွေတက်ရောက်ခဲ့တာတွေ့ရပါတယ်